န်ဆွေများအလုံးမင်္ဂလာပါခင်ဗျာမင်္ဂလာပါမင်းမင်္ဂလာဆိုလို့ရှိရင်ကျွန်တော်တို့တကန်ဆူနဲ့တကန်ဆူရီနဲ့ထီတွေ့ခွင့်ရတာတနှစ်နဲ့နှစ်လပြည့်သွားပြီဟုတ်ပါတယ်အဲ့တော့မင်းကတနင်္ဂနွေနေ့ဖြစ်တဲ့အတွက်ကျွန်တော်တို့က Facebook ပေါ်မှာပဲတွေ့ရတယ်အဲဒီနေ့မှာဆိုလို့ရှိရင်တော့ထုံးစံတိုင်းလပြည့်ဆိုရင်အထိတ်မှတ်လေးတစ်ခုဖြစ်အောင်လုပ်နေကြပါတော့ဒီနေ့လည်းအဲ့လိုမျိုးထူးထူးခြားခြားလေးဖြစ်အောင်စီစဉ်ထားပါတယ်ကပြပါပါဇောထက်ကပြပါစိုးကြီးကပြပါစိုးကြီးပဲကပြပါလိမ့်မယ်နောက်ဆုံးတော့စိုးကြီးမကတော့စိုးတော်ဝင်လည်းမဟုတ်အာဟုတ်ကဲ့ကျင်းတော့ဆိုတော့ပါတယ်ခင်ဗျာဒီတချင်းဖွင့်တော့ကအတန်အတန်ထွက်တယ်အဲ့တော့အာတွေ့ရလဲတနည်းနဲ့နှစ်လဆိုတော့တော်တော်လေးတော့ကြာပါပြီပေါ့နော်အဲ့တော့အကုန်လုံးကလည်းဒီလိုမျိုးစုံစည်းခဲ့ကြရတယ်ဒါပေမဲ့တစ်ခါတကြလို့ရှင်လည်းခွဲခွာရတဲ့အချိန်တွေလည်းရှိရပေါ့နော်ဒါပြလို့ဆိုတော့တကိုင်းစုလည်းဒီလိုຢາຍຢາတစ်ခုပဲပေါ့အချိန်မှာတော့ကျွန်တော်ခွဲခွာကြရမှာပါအဲ့တော့အဲ့ခွဲခွာရတဲ့အကြောင်းတွေမပြောခင်ပါဒီနေ့မှာကျွန်တော်တို့ဖိတ်ခေါ်ရတဲ့ဧည့်သည်နဲ့မိတ်ဆက်ပေးချင်ပါတယ်အဲ့ဒါဘယ်သူလဲဆိုတော့ကျွန်တော်တို့ MSR ရာသပန်ကနေလောလောဆယ်ခဏခွဲခွာသွားတဲ့အဲမန္တလေးကညီမလေးချော့ကေတေကျွန်တော်ဖိတ်ထားပါတယ်ဘာဖြစ်လို့လဲဆိုတော့သူ့ကိုလည်းပြည်သက်တရရာသပန်နောက်ပိုင်းမှာတွေ့ချင်မှသိကြပါပဲအဲ့တော့ကျွန်တော်တို့ရဲ့မွေးနေ့လေးလည်းအမှတ်တရဖြစ်သွားအောင်လို့တချင်းလေးပါလဲစိုးအောင်ပေါ့အဲ့တော့အဲ့ကောသူညီမလေးဖိတ်ခေါ်တာပါခင်ဗျာချော့ကေတေကြာပါအောင်တွေ့ရကြပြီမင်္ဂလာပါမင်္ဂလာပါအကောဟုတ်မင်္ဂလာပါမင်္ဂလာပါပြန်မပို့ချောရနော်ပတ်ဆိုင်နေအဲမော်ရယ်လောက်တော့ရှိဟုတ်လားဟုတ်ညောက်ပေးပြီးไว้နော်ဟုတ်ကျေးဇူးခရားတယ်ဒီကတချင်းညိုင်းတောင်းဆိုအောင်လို့လေတော့ဆိုရင်ကျွန်တော်ဆိုထပ်ပါဟုတ်ကဲ့ဟုတ်ကျွန်တော်ဆိုညီတော့ပါဟုတ်ကဲ့တရားကြတရားကြဟုတ်ကဲ့ဟုတ်ကဲ့အမြင်နဲ့တော့ဝါနှိမ့်ရင်းဝါပါလားရောက်ရောက်ချင်းမိတ်ကက်ခံမှာကိုဝါလာရနော်လေကျွန်တော်ပြောပြီးသွားပြီလားဟုတ်ပါအဲ့တော့ညတော့မှာမင်းတွေ့ရပါနောက်ပိုင်းတော့ Viber မှာပဲတွေ့ဖြစ်တော့တယ်အခုတော့ပြန်တွေ့ရပါနော်အခုအချိန်မှာတငယ်ချင်းတွေလည်းလည်းခဏလေးခွဲရတယ်ဒီချိန်မှာတော့ပြန်တွေ့ရမှာပဲဒါပေမဲ့အဲဘလို့ခန်းစားချက်လေးရှိနေဆိုတော့အရင်ဆုံးပြည်သက်တယ်မိတ်ဆက်ပြရဟုတ်ညီမပေါ့တော့အဆောင်ကတော့ခွဲခွာကြရဆိုဝမ်းနေရပေါ့တငယ်ချင်းတွေမခွဲချင်ဘူးလေအဲ့လိုမျိုးပြန်ဝဲရနေထွက်ရတယ်ဆိုရဲ feeling တစ်ခါကိုတငယ်ချင်းတွေမခွဲချင်တာပူပြီးတော့မှဟိုပို့ပြီးတော့ဖြစ်တယ်ပေါ့နော်အဲ့လိုမခွဲချင်အခုကျတော့လည်း final နားနီးလာပြီဆိုတော့တကယ်ချင်းနဲ့ပြန်တွေ့ရမယ်လေအရန်ပြောပါရဲအဲ့တော့ဒီအိမ်မဆွေကအဲ့ဒီတပတ်ပြီးတည်းကမန္တလေးပြန်ပြစ်သေးလားအခုကပမာနေလဲအာဟုတ်အခုလောလောဆယ်ညီမဒီရန်ကုန်မှာပဲရှင့်အတင်းလန်းတက်နေရယ်ဆရာဦးစောင်းတို့ရှိမှာပေါ့နော် vocal နဲ့ guitar နဲ့ညီမရဲ့အဲ့လိုမျိုးပညာရေးလေးနည်းနည်းပို့ပြီးတော့ပြေအောင်လို့တင်းလန်းနေတက်မြဲရှင့်ဟုတ်ဟုတ်ကဲ့ပါအဲ့တော့ရန်ကုန်မှာပဲဆိုတော့မန္တလေးမှာနေရင်ဟင်းထုတ်အောင်လို့လည်းလောလောဆယ်ခွဲနေရပါဘောဟုတ်ဟုတ်ကဲ့ပါဆိုလို့ရှိရင်ကျွန်တော်အိမ်မဆွေရာသပန်ကဟင်းထုတ်အောင်နဲ့ချောကီတီနဲ့မခွဲရအောင်လို့ဟင်းထုတ်အောင်လည်းထပ်ပြီးတော့ဖိတ်ခေါ်ရပါတယ်အော်အဲ့လိုလားသူ့လိုကြည့်နေတဲ့ပြည်သက်ရားရှိမှာပါဒီသင်္ကလာပါသင်္ကလာပါသင်္ကလာပါရောက်ရှိရောက်ရှိပြင်ပေါ်ပါတွေ့ရကြပြီပိုးလာတယ်မလားမပြောတော့သူတို့ကသူတို့မပြောတော့နော်အဲ့တော့အခုဆိုလို့ရှိရင်တယောက်ပြန်တွေ့ရပြီပေါ့နော်မန္တလေးမှာမန္တလေးမှာနေပြီးတော့တယောက်ကရန်ကုန်မှာတယောက်ကမန္တလေးမှာဆိုတော့မတွေ့ပြတာကြပြီအဲ့တော့ဟင်းတို့ဆိုလို့ရှိရင်လည်းရာသမာတော့အခက်ခဲအများကြီးနေမြင့်နေအများကြီးရှိခဲ့ရဆိုတော့အခုချိန်မှာဘယ်လိုခံစားနေရလဲပြီးသွားပြီအေးစိတ်ပဲဟုတ်တယ်ပထမဆုံးပြီးပြီးချင်းနေမှာတော့ပေါ့သွားတယ်ပေါ့နော်တော့ရောက်တော့လေခံစားရတဲ့ရက်တွေရှိရပေါ့အဲ့လိုမျိုးယူမလို့ပဲတိတ်တိတ်လေးကိုေးပြီးတော့အဲ့လိုမျိုးနေနေရတဲ့ရက်တွေလည်းရှိအခုတော့အဆင်ပြေသွားပြီဟုတ်ကဲ့ပါပြီးတော့တကယ်ချင်းနေနဲ့ပြန်တွေ့ရတယ်ဆိုတော့လေအဲ့တော့ပြိဿတ်တွေကလည်းဒါပြီးပြီးချင်းဟိတ်တို့ဘလူခံစားနေရမှာလေအခုချိန်မှာဘာလေးလုံးနေမှာဆိုတော့သိချင်ပါပဲလေအဲ့တော့သူတို့လည်းစိတ်ချမ်းသာမှုရအောင်လို့ဘာလေးလုံးနေဆိုတော့လည်းပြောပြောပြီးပါကျွန်တော်ပထမဆုံးကိုကိုပြန်လဲထူထောင်ရေးပေါ့ပြန်လဲထူထောင်ပြီးသွားပြီအခုလည်းတော်တော်တက်တာသွားပြီးပြီးတော့ကျွန်တော်တချင်းနေရေးရရှိရရေးနေရအတန်သွင်းရရှိရသွင်းနေရပေါ့စပ်ပြီးတော့လုပ်သွားဖို့ရှိပါတယ်အဲ့ဒါကိုပဲကြားချင်ပါပါဟုတ်ကဲ့ဒီကတော့โอเคအဲ့ဒါဆိုလို့ရှိရင်ဒီနေ့မှာတားပြရမန်လေးကပြန်မဝင်နေရဒီမြောက်တည်းမဟုတ်ထင်တယ်နော်အေးမဟုတ်မင်းနေပြန်ဝင်နေရအများကြီးပဲလေအဲ့ဒါမင်းနေပြန်ဝင်နေရအခဲဝင်မှာတော့လည်းပါတယ်ပြီးတော့ finalist set လေးရောက်မှာဆိုလို့ရှိရင်လည်း3ယောက်ပါတယ်ဗောနော်ဒါပေမဲ့တယောက်ကညီမလေးတန်တာလေးကျွန်တော်တို့တခါဖိတ်ခေါ်ခေါ်ရလေးတခါနော်အာတို့တော့တတိယပါသလိုပဲဖြစ်ကလေးအချင်းများသူဆိုရတယ်နော်အေးပေါ့နော်အဲ့တော့ခေါ်ပြီးမှတော့တော့ရောက်လို့ပြီးပါလေတိတ်တရလည်းကျင်တတ်ပါအဲ့တော့ညီမလေးတတဖိတ်ခေါ်ပါရစေကဲသုံးပါရောသုံးပါရေတန်တာနေရတော့ပထမတစ်ခေါက်လေးတကယ်ဘူးလေနော်ဟုတ်ကဲ့သူကငင်ငင်ကိုရီးယားတင်ပြတာပြရကျွန်တော်ငင်ပါလေဗျတော်တော်ငင်ပါတော့အဲ့ဒီတော့အဲဒီနေ့မှကျွန်တော်လာပြည့်လည်းဖြစ်တယ်ပြီးတော့ဟိုပြိသက်တွေတွေ့ကျင်တဲ့ဒီ၃ယောက်နဲ့ဆိုတော့တချင်းနေဆိုကတော့အများကြီးပြင်တာပါเนาะအဲပြီးွားပြီဆိုလို့ရှိရင်ကျွန်တော်တခြားပြင်တာအကြောင်းအရာလေးလည်းရှိတယ်သကိုင်းစုမှာဆိုရင်အမြဲတမ်းပျော်ပျော်ရွှင်ရွှင်နဲ့လာကြဆိုတော့လေအဲအရင်ဆုံးကတော့ Facebook တွေမှွေရတယ်
ဲ့တော့ Facebook ကပုံလေးတွေကြည့်မယ်ကြည့်ပြီးသွားရဆိုလို့ရှိရင်ကိုဘာတော့ကိုအဲ့ရပုံရိုက်တော့ဘယ်လိုမျိုးခန်းစားချက်တွေရှိလဲဒါဘာမှမဟုတ်လို့ရှိရင် status တွေပေါ့နော် status တွေဘာကြောက်တင်ခဲ့တယ်ပေါ့အဲ့လိုမှွေတဲ့နေရာမှာတော့ဟိုနှစ်ယောက်ကတော့သိရမလားသူတို့ကဘော်တယ်လဲလှုပ်ဟူးတယ်ပြီးတော့သူကဇလန်းတွေလည်းအစုံပေါ့နော်ဇလန်းတွေအစုံအနှိမ့်မြင့်နေအများကြီးနဲ့ဆိုတော့စမ်းစား Facebook မှွေရမှွေရခေါင်းချောက်သွားတယ်ဆိုတော့တော့အစုံမဲ့တခြင်းစုံမဲ့သူလို့ပြောအောင်တခြင်းနေပဲကြည်လိုက်ရဆိုရင်တခြင်းနေရသူ share တဲ့ပုံတွေပဲဒါပေမဲ့ရအောင်တော့ share လိုက်ဟာလေးတချို့တော့ရှိပါတယ်အဲ့တော့အရင်ဆုံးဘယ်သူပုံတက်မလဲဆိုတာမသိဘူးလောက်ထားလဲကျွန်တော်တယောက်တည်းလောလောဆယ်လောက်ထားဆိုတော့အဲ့ဒီပုံတွေချင်းနဲ့ပရိသတ်တွေနဲ့ညှဝေပေးအောင် okay အဲ့တော့ဒီပုံကမျိုးမျိုးပဲနော်ဒီမလေးကြောက်ကြည့်ဒီပုံကနော်ရေချိုးခါခါလိမ့်ပြီးတော့တယောက်တည်းရနေတာပြောပါအဲ့တော့ခံစားချက်လေးနဲ့အဲ့တော့ပုံအကြောင်းလေးကျွန်တော်တို့က face to face လောက်ကအဲ့လိုမျိုးလေးပြောနေကြစားအဲ့ဒါအဲကျောင်းကပြန်လာပြီညနေဆောင်လေဟုတ်အညနေဆောင်အဆောင်မှာရေမိုးချိုးပြီးအဲ့လိုတဏ္ဍခိုင်းညအများနဲ့တဏ္ဍခိုင်းလိမ့်နေလေအင်းနေဆိုလဲအတဏ္ဍခိုင်းလိမ့်ပြောမှာတကယ်ချင်းကိုဆောင်နေရအညနေစာသွားဆောင်လို့အပြင်းနာနဲ့တပုတ်နေထိုင်ရပြီးတင်လာဘိုးဘွန်ရတာလားဒီတော့မကောက်ဘူးတင်ပါအများကြီးတင်ပြီးတော့တင်ရအဲ့တော့တကယ်ချင်းနှစ်ယောက်ရှိနေတာဆိုတော့အဲ့အဲ့တိနှစ်သုံးကိုအထိအစင်လိုက်ထင်မှာဘယ်ပုံကသူ့တက်သူ့နဲ့လိုက်ဖတ်ဆုံးလို့တင်လဲကျွန်တော်တော့ရွေးပြီးပါကိုဘောနော်ကိုဘောအဲ့ဆိုတော့ဘောလေးပါနော်ဟုတ်ပြီနော်အဲ့ဆိုတော့ပြင်သစ်တွေတီးပါလာပြီโอเคပါနောက်တစ်ပုံအော်ဒါအရင်ရှာတာခက်တယ်ဆိုရယ်တန်စာချိုးစီကနေရှာတာလားအဲဘာလဲပူတူးတဲ့ပြောပြပါဘူးတန်စာချိုးဟဲ့ညီမရဲ့ငယ်နေမြတ်ပူတူးဘယ်သူမှမသိဘယ်သူမှမသိသူသိပါလေသူကွေရတာပူတူးလားပူတူးလားပူတူးပူတူးဘာလို့ဆက်ပူတူးအဲ့ငယ်ရအမေတို့တိုင်းမချစ်စနိုးနဲ့ခေါ်ဘူဒူဒူလေးရနေတဝက်ပြပြဘူဒူဒူပဲဟုတ်ကဲ့ပါအဲ့တော့ဒီပုံလေးအကြောင်းလည်းပြောပါအောင်အဲဒီပုံကညီမအညီမတော်မှာအမေပြလို့မြင်ဘူးအခုတော့တနင်္ဂနွေတည်သွားပြီဟုတ်နောက်ကညီမရဲ့အကိုဟုတ်ကဲ့ဟုတ်ကဲ့ပါအဲ့ဆိုလို့ရှိရင်အခုအကိုကဘာလုပ်လဲမိသားစုကြောင့်လဲဟုတ်အကိုကညီမညီမတို့က3ယောက်ပေါ့နော်ညီမငယ်ဆုံးအကိုကအလက်အဲသူကခုကရှောင်းတူတနာအခီးပေါ့။ဟုတ်အမဆရာ။ဟုတ်ဟုတ်ကဲ့ပါ။နောက်ထပ်တော့ကြည့်ကြအောင်။အော်။ကျွန်တော်ကကိုင်းနေတယ်။ပုံစံကြည့်တယ်။အကချင်းမပါဘူး။ပုံစံလေး။ profile လေးတူတယ်။ဟုတ်ကဲ့။ပြန်ပါဦးပုံလေး။အာမန္တလေးမှာ car showroom ဖွပွဲလေး။အမဖဲချုပ်ဖြတ်။မြန်မာဝတ်စုံလေးနဲ့ဘယ်ရာပူကြိုက်တယ်။ဝတ်စုံလေးနဲ့ပေါ့။မြန်မာဝတ်စုံကြိုက်တယ်။ဟိုရပါဆိုလူကနေနေပြည့်တော့လေ။မြန်မာဝတ်စုံလေး။ตบเยอะอ๋อนี่เหรอสลิงมาเว้ยอ่ะว่าเลยเว้ยပြောเนี่ยตรุเนี่ยว่าป่ะจริงๆตรุเนี่ยไอ้โหลเว้ยฉันว่าเลยပြောเลยโอเคจริงๆสาละกาไอ้โหลเว้ยว่าหลุละหลุไม่ใช่อ่ะเว้ยหรอกล่ะสาละไม่ชอบไหนอูเลยเออดิสาละไม่ชอบไหนอูอ๋อสาละอย่างเว้ยจริงๆผมบอกเลยไม่เข้าหรอกจริงๆเนาะฟีลิ่งฟรีเนี่ยไอ้โหลเนี่ยจะบอกอ่ะไอ้เกษาชินไอ้เกษาชินเออไอ้เกษาชินมาနေမရှိရတဲ့ကနေတက်တော့ဆိုတော့ဒါပြောလို့ရညီမလေးလေလုံးမရအောင်တော့ဟိုမှာကြည့်နေပါအာဒါ2014ဆိုတိတ်မကွာသေးဘူးပဲတိတ်မဝေးသေးဘူး2015လေးမဝေးသေးဘူးတနည်းမပြည့်သေးဘူးကောင်းနေဖြစ်နေပြီလားဒါမှမဟုတ်ရလိုပဲလားရင်တိုင်းပဲလား feeling free ပြောလေး free ပဲတော့ free ပဲလားဒါနည်းနည်းတော့ပြောပါမယ်နာမည်တက်ခိုင်းတာပေါ့နည်းနည်းတော့ပြောပါပရိသတ်တွေသိနေပါလေဘာကြောင့်ဒီလိုမျိုးရေးပစ်ခဲ့ရပေါ့နော်အဲ့တော့ကတော့ငယ်ရွယ်သူပေါ့တဲ့။ကျောင်းကဆိုတော့အဲ့လိုပြော။နည်းအသေးကွဲပြော။အသေးကွဲပြီးပါပြီပေါ့။တကွဲတရားရှိသေးလား။အခုအစ်စ်ပဲ။နေစားတယ်။အစ်စ်နဲ့အစ်စ်ကြီးလား။အစ်တမဲဆိုမဟုတ်လေအသက်ကအသက်တိုင်းပဲ။အော်နေတတ်သွားပြီမ။ဒီတိုင်းဒီတိုင်းအတိုင်းနေတတ်သွားပြီမ။နေတတ်သွားပြီ။မဆိုးတော့ဘူး။အဲ့တော့ကြာနေတတ်သွားမှဆိုးတယ်အခုကြာနေတတ်မဆိုးရင်တော့ဆိုးရတာ။ Okay ပါနောက်တစ်တော့အသိပြီးတော့ဒုက္ခမပေးတော့ပါ။အိုးဟာလား။ဒါဒီရက်ပါအရန်နာမည်ကြီးနေတယ်ဟိုပါလေ raincoat လေးပြောပါလား။ Tesla 10 တော့ပါလို့ပြောပဲ။ပြောပါ။ဒါကပြင်ဦးလေမ။ Coordinate ကားထဲမှာရတာ။ပြင်ဦးလေမ။ဒါပေမဲ့အဲ့ဒါကစင်ကာပူသွားပြီးတော့ပြန်လာတာ Yes Singapore University Studio မှာအဲ့ဒါကြီးရောင်းနေလေ။အဲ့ဒါနဲ့အဲ့ဒါကိုဝယ်လာတာဝယ်လာပြီးတော့ဒီတိုင်းကြော်ဖို့ထဲပါနေ။အဲ့ရောက်တော့နည်းနည်းပုံစံလေးစမ်းတော့ဖတ်ရှင်တွေးလိုက်ဖတ်ရှင်တွေးလိုက်အဲ့မှာဝင်တော့ဝိုင်းကြည့်ကြောက်လားကြည့်။အဲ့တော့လည်းကြည့်ဦးကြောင်ကြောင်နဲ့အယူလိုပဲလို့ခံစားရတယ်။ဘာမှတော့မဖြစ်ဘူးအဲ့တော့ကကြောက်။အေးစေးပဲ။စေးပဲ။ပတ်တယ်ပဲ။ပတ်တယ်ပဲ။ကောသာဝယ်တာဘာဖြစ်လဲ။ဟုတ်ကဲ့။အဲ့ဒါနည်းနည်းထူးစမ်းနေအဲ့ဒါကိုဝယ်ခြင်းနဲ့ဆိုပြီးအခုတော့မရှိတော့ဘူးပျောက်သွားပြီ။ Amazing raincoat တဲ့ Amazing Spider-Man ။ Okay ပါနောက်တစ်ပုံကြည့်ကြအောင်။အော်အေး။အဲ့မှာစတွေ့ရပါတော့။
သူစီအားရပ်လိုက်လိုက်လာမှာလို့စောင့်နေတော့နဲ့ message အလက်လေးကြားလိုက်ရတယ်တဲ့ပြောသွားတာမှာတထုတ်ထုတ်နဲ့2017ဆိုဟုတ်တယ်ကြားပြီဘယ်တယောက်ကိုပြောမှန်းသိဘယ်တယောက်ကိုပြောမှန်းမသိရောလား1လား2လား3လား5လားတော့ကြာပြီလေနံပါတ်တွေညားခဲ့နံပါတ်တွေညားခဲ့တယောက်လေးအဲ့လိုဆိုလိုတာလားဟုတ်ပေါ့တယောက်ရောက်ပေါ့နော်ဘယ်တယောက်ကိုညားတယောက်ဖြစ်မှာပေါ့ဟုတ်လားအဲ့ဆိုတယောက်ရောက်လားဆိုတာဆက်ကြည့်ကြည့်အောင်နောက်ထပ်တစ်ပုံကြည့်လိုက်တော့ your advanced deposit balance is almost you ရကဲကဲဘယ်တယောက်ပူလာလဲသူရတဲ့လူကြီးမဲ့သာသိလို့ပြောပြီးလုံးကြပါလားလုံးကြပါဒီလိုလုံးလို့မရဘူးလေတကယ်ကဘယ်တယောက်ဝမဟုတ်လေအဲ့ဒါပုံပြပြွားတယ်အဲ့တော့ကမျောနေတာလေတေးကြတယ်ဩအဲ့မှာဝင်လာတဲ့ချိန်မှာအလိုကြီးဝင်လာတော့ hot seat ဖြစ်သွားတာဩအဲ့မှာတယောက်ဆိုလည်းတေးကြတယ်ဩလုံးရတဲ့အဲ့ဆိုမက်ဆေ့တခုနှစ်ချမ်းခွဲပေးလိုက်တာလေအဲ့လိုနေတယ်ချက်ဆရာကြီးโอเคๆนะๆๆๆๆโอ้นายดูนะแต่จะโนมิทาจาที่ผิดๆสเตทดิเปียฟาสโนพลีสดอทนูลาไม่ได้เนาะโอ้โหดิชิเลยชิเลยป่ะชิเลยป่ะเราคันแล้วจะได้ยาไงตะปงซันได้มั้ยだแม้ถ้า3ละจาว่ะออกัสไม่ถูกต้องโนเวมเบอร์ผิดไปไอ้ไอ้เราต้องละจาเลยสอไอ้ห่าพี่รอสลัดไม่พี่หลอกเต็มเลยบะหลอกจาว่ะหลอกกูซาแกอ่ะแหละกว่าอารมณ์โกเยชินีมันเปียกูก็ต้องเต็มก่อนเต็มจาต้องละชิดิပြောလိုက်မယ်เนาะဟုတ်ပါအဲ့တော့ကအဲ့လိုသူကနောက်တယောက်နဲ့တွေ့တာပေါ့เนาะအဲတွေ့တာအချောင်းကပဲသူတို့အခန်းထဲရနေဖြစ်တာအဲနောက်ပိုင်းအဲ့အချိန်လောက်မှာသူကပြန်လာပြီးပတ်သက်တယ်ပေါ့ဟိုတယောက်ကိုအဲသူလိုမချစ်ပါဘူးပေါ့เนาะညီမကိုချစ်ပါတယ်ပေါ့အဲ့လိုပြန်လာတဲ့အချိန်မှာအဲ့လိုရေးတာပြန်မလဲမခံဘူးပေါ့တကယ်လားတကယ်လားတကယ်လားไอ้เหรออ๋อกูตาไม่ชัดอ่ะตาไว้อ่ะกองลงแล้วตาดิโตอ่ะลงแล้วตาอ่ะไอ้ว่ะไอ้เหรอเนี่ยเปลี่ยนเสร็จตัวได้โตอ่ะลงแล้วตานาวไว้จ้ะว่ะนาวไว้จ้ะว่ะอ่ะเด้นาวไว้ไม่ปัดแต่ว่ะอ๋อกางเลยไข่มาโอเคมุ้ยอยู่อ่ะกูจนมุ้ยอยู่ล่ะแล้วถ้าเราจะเอามาဒါဒီဇင်ဘာဖြစ်သွားပြီเนาะဒီဇင်ဘာထိသူကဩဂတ်စ်မှာကြာတော့တက်တာပြလိုက်တယ်နိုဝင်ဘာကြာတော့လာပြီးတော့မနောက်ရှက်ပါနဲ့လို့ပြောတယ်ဒီဇင်ဘာလဲရောက်တော့ဟုတ်လေနိုဝင်ဘာနဲ့ဒီဇင်ဘာနဲ့အနေနဲ့ဆက်နေရလေအဲ့တော့အဲ့လိုမျိုးပြန်လာမစွားနဲ့လို့နားပဲလို့ဟုတ်ပါတယ်ကိုယ့်ကိုစုံးမနဲ့မသွားနဲ့ပြန်မသွားနဲ့ပါတော့ဟုတ်ပါဘူးနောက်တစ်ခါကြည့်အောင်ပါအော်ဒါတက်တာအဲ့တော့အင်္ဂလိပ်ရဟာအဲ့ဒါကြောင့်ဒီကိုကြည့်လိုက်2012အဲ့ကြောင့်ရွေးတာပေါ့ကျွန်တော်က second sense မှာတော့အမိတ်ဆိုရဲအရင်နဲ့ကြိုက်ကြတယ်ဒါပေမဲ့အဲ့တော့မှအဲ့တော့မှစဉ်းစားမိရဲ့ထင်တာဒါပေမဲ့2012ကအမိတ်ဆိုရဲတခြင်းအဲ့လိုမျိုးရေးတာဆိုတော့ခံစားချက်ရှိလားမဟုတ်ဘူးကိုအဲ့ဒီတခြင်းကိုညီမကြိုက်တာအရင်ကအိမ်မှာအနေမာတဲ့အမေတို့ကဒီ CD ကာရာအိုကေဆိုင်ခွင့်တယ်လေဟုတ်အဲ့ကလေးကအဲ့ဘယ်လိုပြောမလဲဒီလာဆိုကြရပါတော့အဲ့တချို့ဒါပေမဲ့သူတို့ဆိုတော့မကောင်းဘူးပေါ့နော်နေရဆိုတော့ဟုတ်ကဲ့အဲ့နဲ့ဇော်ပိုင်ဆိုတာလည်းအရင်လားထောင်ဘူးပေါ့အဲ့ကနေတော်တော်ကြိုက်တာအဲ့တော့ဒီတချင်းကိုတကယ်တမ်းကိုဆိုပြီးတော့အဲ့ဟာတည်းလေအကောင်းဆုံးလုံနိုင်ခဲ့တဲ့ပုံမှာခန်းစားချက်ပါရရှိသေးတယ်အခုအမှတ်တရလေးခန်းစားချက်ပါရရှိသေးတယ်ဆိုတော့ကို့အတွက်တော့အမှတ်တရလေးဖြစ်သွားပါဘောနော်ဒီ email ဆော်ရတဲ့ဘက်မှာဟုတ်ညီမကိုတွေ့နေမှာအမိတ်မိတ်ဆိုပြီးတော့မှတ်မိရဟုတ်page ကိုပြန်ပြောဖော်ရလဲဒါတွေ2012ကဒီလိုမျိုးရေးခဲ့ရလားဆိုရတယ်အဲဒိတ်တော်တိကျပြန်ကြည့်လိုက်အဲ့ဟုတ်ကဲ့ပါနောက်တစ်လုံကိုကြည့်ကြည့်အောင် So new year I will be sitting beside you and I'm going to do especially your love ဒါပြည့်အချက်မှာခေါင်းဝမဖြစ်တော့ဘူးနော်အဲ့လိုနှစ်ယောက်ကြည့်လဲထင်တာပဲနော်အဲ့လိုစားသားတွေပဲရတယ်ဟုတ်တယ်မဟုတ်တကယ်ခံစားချက်လေတကယ်ဟိုမျိုး first move ကိုမလုပ်ရရယောက်ျားလေးဖြစ်ပြီအဲ့အချိန်မှာဆုံးရှုံးနိုင်လည်းအများကြီးပဲပေါ့နော်အဲ့ကြောင့်ကိုကိုကိုမကြောက်ဘူးအားပေးတာအမလည်းကြောက်တော့ပါပဲကြောက်တော့ဆင်းတော့ပါနောက်ဆုံးစကားနဲ့โอเคနောက်တစ်လုံးကြည့်ကြအောင်နောက်ဆုံးဒီဇင်ဘာ28အဲ့တော့ပါသိမဖောင်သေးနော်โอเคပါပြောပြီးပြောချင်တာပြောပြီးပါဒီမှာခဏရက်လို့ရပြီပြီးသွားပြီဆိုရင်ပြိတ္တတွေအတွက်တချင်းစုပ်ဝေးဖို့ပြန်လာခဲ့ပါပါခင်ဗျ